အားလုံးပဲမင်္ဂလာပါ database KB မှာကြိုဆိုပါရစေ21ရာစုမှာ data ရဲ့ခန့်ကဏ္ဍကအရန်ကိုရေးပါလာပါတယ်အဲ့ဒီရေးပါလာတဲ့နေရာမှာကိုယ့်လုပ်ငန်းမှာရှိတဲ့ data တွေကိုအသုံးပြုပြီးကိုယ့်ရဲ့ရှင်ပြိုင်ဘက်တွေကိုဘယ်လိုရှင်ပြိုင်မလဲပြီးတော့ market မှာဖြစ်ပျက်နေတဲ့ဟာတွေကိုဘယ်လိုလေ့လာလို့ရမယ်ပြီးရင်ကိုယ့်ရဲ့ customer တွေဘာတွေကြိုက်တယ်ဘယ်လိုအမျိုးအစားတွေကိုပို့ပြီးစိတ်ဝင်စားရဲဆိုတဲ့အကြောင်းကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်ဆက်လက်စောင့်ကြည့်ဖို့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့ sales dashboard လေးကျွန်တော်တိစောက်ပေးထားပါတယ်အဲ့ဒီထဲမှာဆိုရင်ကျွန်တော်တို့တွေ system ကထွက်ပြီးတဲ့ sales data တွေကိုကျွန်တော် modify ပြီးတော့ဒါ dashboard လေးတိစောက်ထားတာဖြစ်ပါတယ်အဲ့ဒီ dashboard မှာတွေ့ရမယ့်အပိုင်းဆိုရင်ကျွန်တော်တို့ပထမဆုံးကတော့ revenue ကကြတော့ကျွန်တော်တို့တွေအကုန်လုံး company မှာရတဲ့ကျွန်တော် revenue တွေဖြစ်မယ် product အကုန်လုံးရဲ့ရောင်းအား revenue ဖြစ်မယ်ပြီးရင်ကျွန်တော်တို့က cost အဲ့product ရောင်းအားအတွက်ကုန်ကျတဲ့ဈေးတွေပါမယ်ပြီးရင် profit ကျွန်တော်တို့ဘယ်လောက်အမြတ်ကျန်တယ်ဆိုတာပါမယ်ပြီးရင်ဒီမှာ profit margin ဆိုတာဒါကျွန်တော်တို့ပါမယ်ဖြစ်ပါတယ်ဟုတ်ပါပြီဒါနောက်တစ်ချမ်းမှာဆိုရင်ကျွန်တော်တို့ revenue by periods ပေါ့ period ဆိုတာကကျွန်တော်တို့ဒီမှာဆိုလဲကျွန်တော်တို့ဒီနှစ်လိုက်လာလိုက်ဒါကျွန်တော်တို့ဒီ trend line တခုကျွန်တော်တို့ဆွဲထားရရှိတယ်အဲ့ဒီ trend line လေးကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့မြင် trend line လေးဆွဲထားရရှိတယ်အဲ့ trend line ကိုကြည့်မယ်ဆိုကျွန်တော်တို့ဒီ at trend ဖြစ်နေတယ်ဆိုလိုချင်တာကဒီ company ရဲ့ sales တွေရောင်းအားကောင်းနေတယ်အဲ့ဒီအပြင်ကျွန်တော်တို့ဒီ Power BI ရဲ့ feature တွေကိုသုံးပြီးတော့ကျွန်တော်တို့ဒီမှာဆိုရင် save focus တွေကျွန်တော်တို့တွက်လို့ရမယ်ဒီမှာဆိုရင်ကျွန်တော်တို့နောက်လာအတွက်ကျွန်တော်တို့တွေ focus data ကျွန်တော်ဒီမှာ simple အနေနဲ့တွက်ထားပေးတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်တစ်ခုဒီဘက်မှာဆိုရင်ကျွန်တော်တို့ဒီ revenue by cost နဲ့ revenue နဲ့ cost ကိုကျွန်တော် country လိုက်ကျွန်တော် comparison လေးကျွန်တော်ဒီဘက်မှာတစ်ချက်ပြထားပြီးတယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ country က6နိုင်ငံရှိတယ်6နိုင်ငံထဲမှာရောင်းအားအကောင်းဆုံးက United States ဆိုလိုချင်တာကရောင်းအားအကောင်းဆုံးဖြစ်လေကျွန်တော်တို့ဒီ cost တွေလည်းတက်တယ် cost တွေလည်းများတယ်ဆိုတဲ့ scenario ကိုကျွန်တော်တို့ဒီမှာစဉ်းစားလို့ရနိုင်တယ်ဟုတ်ကဲ့ပါပြီးရင်နောက်တစ်ချက်ကကျတော့ကျွန်တော်တို့ profit by category မှာကျတော့ကျွန်တော်တို့ဘယ် category လိုက်ကအမြတ်ပုံများလဲဆိုတာကိုကျွန်တော်ဒီမှာပြပေးထားတယ်အဲ့ဒီအခါကျတော့ကျွန်တော်ဒီဘက်မှာ bike ရယ် spin ရယ် accessory ရယ်အဝတ်စားရယ်ဆိုပြီးဒါကျွန်တော်တို့၃မျိုးရှိတယ်အဲ့ဒီထဲမှာကျွန်တော်တို့က spin ဒီ spin အမျိုးအစားကိုလူတွေကပို့ပြီးတော့စိတ်ဝင်စားတာဒါကျွန်တော်တို့တွေ့ရမယ်ဒီကျွန်တော်တို့ profit မှာဆိုလဲကျွန်တော်တို့61 million လောက်ရှိတယ်ဒီတခြား product တွေတဲ့ဒါသူများရလို့ဒါကျွန်တော်တို့သတ်မှတ်လို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ Power BI ရဲ့ထူးခြားချက်တစ်ခုရှိတာကကျွန်တော်တို့ဒီဓာတ်တွေအကုန်လုံးဒီကျွန်တော်တို့လိုချင်တဲ့ဒီ button တွေကိုကျွန်တော်တို့နှိပ်လိုက်တာနဲ့သူနဲ့သက်ဆိုင်တဲ့ information တွေဒါကျွန်တော်တို့ကြာလာတယ်ဥပမာအဖြစ်ကျွန်တော်ဒီ United States ကိုကျွန်တော်တို့နှိပ်လိုက်မယ် United States ကိုနှိပ်လိုက်မယ်ဆိုဒီ trend တွေလည်းပြောင်းသွားတယ်ပြီးရင်အောက်မှာကျွန်တော်တို့ category မှာprofit by category လဲဒါကျွန်တော်တို့ပြောင်းသွားတယ်ဟုတ်ပြီအဲ့မှာဆို United States မှာဆိုရင် byte ဒီ16 million ပဲရှိတော့တယ်ဟို61 million မရှိတော့ဘူးဒီလိုပဲကျွန်တော်တို့ accessory တွေအဝတ်စားတွေမှာလည်းဒါဒီလိုပဲကျွန်တော်တို့မြင်ရတယ်ပြီးရဲ့အပြင်ကျွန်တော်တို့ဒီ trend တွေလည်းဒါကျွန်တော်တို့ပြောင်းသွားတယ်ပြီးတဲ့အပြင်ကျွန်တော်ဒီဘက်မှာလည်း revenue တွေ cost တွေလည်းဒါကျွန်တော်တို့ပြောင်းသွားတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာ United States မဟုတ်ပဲဒါကျွန်တော်တို့ Australia ကိုနှိပ်ချင်တယ် Australia ကိုနှိပ်ချင်တယ်ဆိုလဲ Australia ဒီလည်းဒုနီ၎င်းပဲကျွန်တော်တို့ဒီမှာဆိုလဲ bike တွေရှိမယ် accessory တွေရှိမယ် website တွေရှိမယ်ဒီ trend တွေလည်းပြောင်းသွားမယ်ဒီ revenue တွေ cost တွေလည်းဒါအားလုံးပြောင်းသွားမယ်ပေါ့နော်ဒါ Power BI ရဲ့အားသာချက်ပါဟုတ်ကဲ့ပါပြီးရဲ့ပြင်နောက်တစ်ခုကကြောင့်ကျွန်တော်တို့ဒီမှာကျွန်တော်တို့ Power BI ကို Power BI ကိုရက်လိုက်တာကျွန်တော်တို့ filter လုပ်လို့ရတယ်ရက်လိုက်ဆိုလဲဒါကျွန်တော်ဒီဘက်မှာသူ့ရဲ့ data set အရာကတော့ကျွန်တော် January 2015အနေမှာကျွန်တော်တို့9လပိုင်း31ရက်နေ့2020ထိ data ရှိတယ်ပေါ့နော်အဲ့မှာကျွန်တော်တို့ဒီတလပိုင်း1ရက်နေ့2015နေ့ကျွန်တော်တို့ဒီတလားစာပဲကျွန်တော်တို့ယူချင်တယ်တလားစာပဲယူချင်တယ်ဆိုကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့ဒီ slicer လေးကိုကျွန်တော်တို့ရွှေ့လို့ရမယ်ဟိုဒီ slicer လေးကိုလည်းဒါကျွန်တော်တို့ဒီလိုမျိုးရွှေ့လိုက်တယ်ဒီလိုမျိုးရွှေ့လိုက်တာနဲ့အမျှသူနဲ့သက်ဆိုင်တဲ့ information တွေအကုန်လုံးဒီ visual light ဒီ check တွေမှာသူအကုန်လုံးပြောင်းလဲသွားတယ်ပေါ့နော်ဒါ Power BI ရဲ့အားသာချက်ပေါ့ data ကိုလိုချင်လို့ filter လုပ်လို့ရတယ်ဆွဲလို့ရတယ်ပေါ့နော်ဒါကျွန်တော်တို့တစ်ချက်ဒါရဲ့ Power BI မှာအားသာချက်ပါဟုတ်ကဲ့ပါဒီဘက်မှာဆိုကျွန်တော်တို့ product detail ဆိုရယ် visual light လေးတစ်ခုရှိမယ်အဲ့တော့အဲ့ product detail ကိုကျွန်တော်တို့တွေ focus mode နဲ့ဒါကျွန်တော်တို့ zoom ဆွဲကြည့်အောင်အဲ့ဒီမှာဆိုဒါကျွန်တော်တို့ product တစ်ခုချင်းစီရဲ့ဒါကျွန်တော်တို့ information တွေဒါကျွန်တော်တို့တွေ့လာမှာဖြစ်တယ်အဲ့တော့ဘာ information တွေလဲပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ product ပြင်မယ် as what dd imax ဆိုရယ်ဒါ
product တစ်ခုပေါ့နော်အဲ့မှာဟုတ်ပြီပါအဲ့ရဲ့ product ရဲ့ပါ information တွေလည်းဒါကျွန်တော်ကြည့်ကြမယ်အဲ့တော့ဒါလေးကျွန်တော်တို့ play လေးပြလိုက်မယ်အဲ့တော့ဒီထဲမှာဆိုရင်ကျွန်တော်တို့တွေ total revenue ဒီ product ရဲ့ဒီ product တစ်ခုတည်းရဲ့အားလုံးပေါင်းရောင်းအားပေါ့နော်ဒီ product တစ်ခုဒီ S4 ရဲ့ TT helmet ရဲ့ရောင်းအားဒီ23 million ရှိတယ်သူ့ရဲ့ကုန်ကျစရိတ် total cost ကကြတော့7.46 million ရှိတယ်ကျွန်တော်တို့ဒီသူ့ရဲ့ profits ကိုတွက်ချင်တယ်ဆိုရင် profit ဒီ50.92 million ရှိတယ်ပြီးတော့ variant percentage ရတွက်မယ်ဆိုရင်ကျွန်တော်200% လောက်ကျော်ရဆိုတော့ဒီ product တစ်ခုဒီ S4 TT helmet ဆိုတဲ့ product တစ်ခုဒီဒါ profit margin များတဲ့ product တစ်ခုဒါကျွန်တော်တို့ဆုံးဖြတ်ချက်ချလို့ရပါတယ်ဒီပြင်ကျွန်တော်တို့တခြားဒီ product တွေဆိုလဲဒီလို percentage နဲ့ဒါကျွန်တော် visualize တွေကျွန်တော်တို့ပြမယ်အဲ့တော့ဒီလို visualize နဲ့ familiar မဖြစ်တဲ့ user တွေအတွက်ကကြောင့်ကျွန်တော်ဒီမှာ table လေးရှိတယ်ကျွန်တော်ဒီ table လေးကိုကျွန်တော်တို့နှိပ်လိုက်တာနဲ့ဒါပုံမှန်ကျွန်တော်တို့မြင်နေကြ exam မှာမြင်နေတဲ့ table မျိုးလေးဖြစ်ပါမယ်ဟုတ်ကဲ့ပါproduct တစ်ခုကတော့ကျွန်တော်တို့ product ပါ product မှာဆိုရင်ကျွန်တော်တို့ဒီလို product ကို category လိုက်ကျွန်တော်တို့သွားမယ်ဒီမှာဆိုတော့ကျွန်တော်တို့ဒီ category 3ခုရှိမယ်bike တွေရှိမယ် accessory တွေရှိမယ် clothes တွေclothing ရှိမယ်အဲ့3ခုရှိမယ်အဲ့3ခုတွေကမှကျွန်တော်တို့ဒီဘယ် product ကိုကျွန်တော်တို့ရောင်းရလဲဒီမှာဆိုရင်ကျွန်တော်တို့သူ့ရဲ့ set category ဒီ road bike ကိုဒါကျွန်တော်တို့ရောင်းရတယ်အဲ့ဒီအပြင် road bike အပြင်အဲ့ road bike တွေကမှကျွန်တော်တို့ဒီဘယ်အသက်အရွယ်ကပို့ပြီးတော့ရောင်းရလဲပေါ့နော်ဒီမှာဆိုလဲဒီ adapt ဖြစ်တဲ့35နှစ်ကနေ64နှစ်ဒီလူတွေကပို့ပြီးတော့ဒီ road bike ကိုပို့ပြီးတော့စိတ်ဝင်စားရပါတော့အဲ့ဒီတွေကမှကျွန်တော်တို့ဒီသူ့ customer channel မင်းနဲ့ female ကဘယ်သူပိုစိတ်ဝင်စားလဲပေါ့မေးဒီ city မေးဒီ 6232k ရှိမယ် female ဒီ 6562k ရှိမယ်ဆိုလိုချင်တာက female ဒီပိုရေးစိတ်ဝင်စားရဲဆိုတဲ့ဟာကိုကျွန်တော်ဒီမှာ conclusion ချလို့ရမယ်ပြီးရင်ကျွန်တော်တို့ဒီ bike ဆိုတဲ့ဟာရှိမယ်ပြီးရင် accessory ကိုကျွန်တော်ဒီလိုလေးနှိပ်လိုက်မယ်နှိပ်လိုက်ရင်သူနဲ့ပတ်သက်တဲ့ဆက်နွယ်မှုရှိတဲ့ set category ကျွန်တော်တို့ကြာလာမယ်အဲ့မှာဆိုလဲ helmet တွေရှိမယ် hydration pack တွေရှိမယ်ဒါသူနဲ့သက်ဆိုင်တဲ့ information တွေဒါကျွန်တော်တို့အများကြီးကြာလာမယ်ဒီ drop down လေးဆွဲလိုက်လို့ရမယ်ဟုတ်ပြီအဲ့တော့ကျွန်တော် helmet မှာဆိုရင်ကျွန်တော်တို့ဘယ်အသက်အရွယ်ကဒီ helmet ကိုပိုစိတ်ဝင်စားလဲဟုတ်ပြီအဲ့တော့ဒါကျွန်တော်ဒါလေးကိုနှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုထိုနည်း၎င်းပဲပထမကျွန်တော်တို့ bike မှာလို့ပဲ attack percent 35နှစ်ကနေ64နှစ်ဆိုတဲ့ဟာကိုသူကပိုစိတ်ဝင်စားတယ်အဲ့ဒီထဲမှာ male နဲ့ female ဆိုရရှိမယ် male နဲ့ female ထဲမှာဒါကျွန်တော်တို့ဒီ male ဒီ number ရကြည့်မယ်ဆိုရင်4918 18k ရှိမယ် female ဒီ 6485k ရှိမယ်ဟုတ်ပြီအဲ့ဒီတော့ male ဒီ helmet ကိုပိုစိတ်ဝင်စားတယ်အထူးသဖြင့် adapt percent နဲ့35နဲ့64ချမှာသူကစိတ်ဝင်စားတယ်အဲ့တော့ဒါကျွန်တော်တို့အဝယ်စားလဲဒါကျွန်တော်တို့ဒီ line clothing ဆိုလဲသူက jersey ကိုပို့ပြီးတော့ရောင်းအောင်ပို့ကောင်းတယ်အဲ့ jersey ကိုလည်းကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်ဒိုနီ၎င်းမဲ့ adapt percent 35နဲ့64ကိုပို့ပြီးတော့စိတ်ဝင်စားတယ်အဲ့တော့ male နဲ့ female တွေလည်းအဲ့လိုပဲ male ကပိုများရဲ့988k ရှိတယ် female တွေလည်း 636k ရှိတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့တွေဒီပုံမှန်သုံးနေကြ Excel တွေ PowerPoint တွေဒီလိုမျိုးသုံးမယ်အစားကျွန်တော်တို့ဒီ Power BI ကိုအစားထိုးပြီးသုံးမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ business မှာရှိတဲ့ decision man တွေကပို့ပြီးတော့ business insight ကိုပို့ပြီးတော့မြင်လာနိုင်တယ်ပြီးတဲ့အပြင်သူတို့ရဲ့ဆုံးဖြတ်ချက်ကိုလည်းကျွန်တော်တို့များစွာထောက်ကူပြုနိုင်တယ်အဲ့ဒီအတွက်ကြောင့် Power BI ရဲ့အခန်းကဏ္ဍကအသုံးဝင်မှုကနောက်ပိုင်းဈေးကွက်မှာတော်တော်လေးများလာတာကိုတွေ့ရပါတယ်ဟုတ်ပါပြီပြီးတော့ကျွန်တော်နောက်တစ်ခုပြောပါမယ်ဒီမှာဆိုရင်ကျွန်တော်တို့ဒီ revenue တွေ cost တွေ profits တွေ profit margin တွေလောလောဆယ်မှာတော့ဒါကျွန်တော်တို့ဒီ number တွေပုံတည်ဖြစ်နေပါမယ်တကယ်လို့ကျွန်တော်တို့ဒီ system နဲ့ဒါချိတ်ဆက်ထားမယ်ဒါမှမဟုတ်ကျွန်တော်တို့ဒီ menu ရဲ့ user input လုပ်မယ်ဆိုရင်သူက input ရလာတဲ့နဲ့မျှကျွန်တော်တို့ home မှာ refresh လေးနှိပ်လိုက်တာနဲ့မျှဒါအကုန်လုံးဒီပြောင်းလဲသွားမယ် changes တွေဖြစ်သွားမယ်အဲ့တော့ဒီ report ကို share လိုက်တဲ့ဒီ management တွေကိုယ့်ရဲ့team member တွေကအမြဲတမ်းအချိန်နဲ့တပြေးညီ report ကို live data report ကိုကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်ဟုတ်ပါပြီအဲ့တော့ဒါကျွန်တော်တို့ဒီနေ့မှာတော့ဒီ Power BI ရဲ့အသုံးဝင်ပုံလေးတွေကိုကျွန်တော် overview လေးပြောပြသွားတာဖြစ်ပါတယ်နောက်ပိုင်းမှာ Power BI နဲ့ပဲပတ်သက်ပဲဖြစ်ဖြစ် Excel နဲ့ပဲပတ်သက်ပြီးဖြစ်စီကြည့်ကျင်တယ်ဆိုတော့ကျွန်တော် data bus KPI ကို like and share လုပ်ပေးပါဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်